မင်္ဂလာပါဒီနေ့တက်ခါသမယ2023မှာနေ့တက်ခါသမယမှာဒီပြည်တော်စုမြန်မာနိုင်ငံသားများအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေလို့ဗနာမဆုမွန်ကောင်းတောင်းအပ်ပါတယ်ကျွန်တော်ကတော့ရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီကြားဖြူပါတီဥက္ခရစိုက်ပေါဖြစ်ပါတယ်ဒီကျွန်တော်တို့ပြည်တော်စုမြန်မာနိုင်ငံသားများအားလုံးဟာဖြင့်အားလုံးသောပြည်သူလူထုများကိုစိတ်နှဖျားကျမ်းမာချမ်းသာပြီးတော့လိုအင်စာတလုံးတဝပြည့်စုံနိုင်ပါစေလို့ဆုမွန်ကောင်းတောင်းပါတယ်ကျွန်တော်တို့ကြားဖြူဟာပါတီဟာဖြင့်ကျွန်တော်တို့ပြည်တော်စုသားများအားလုံးကကြားဖြူပါတီဝင်မဖြစ်ပေမဲ့ကျွန်တော်တို့ကြားဖြူပါတီဟာပြည်တော်စုသားအားလုံးရဲ့အကျိုးကိုဆောင်ရွက်မဲ့ပါတီတစ်ခုဖြစ်ပါတယ်လို့ကျွန်တော်တို့ကတင်ပြချင်ပါတယ်ကျွန်တော်တို့ကြားပြပါတီကနော်ဖက်ဒရယ်ပြည်ထောင်စုဖြစ်ပေါ်လာအောင်အတက်နိုင်ဆုံးစ조사တဲ့ပါတီတစ်ခုဖြစ်ပါတယ်နော်ခုဆိုလို့ရှိရင်ကျွန်တော်တို့အားလုံးသောပါတီတွေအစိုးရတွေပြည်သူလူထုတွေအားလုံးကလည်းဖက်ဒရယ်ကိုလက်ခံလာကြပြီအဲ့တော့ကျွန်တော်တို့ပြည်ထောင်စုကြီးဟာဖက်ဒရယ်ပြည်ထောင်စုဖြစ်ပေါ်မှသာလေငင်းချမယ်လို့ကျွန်တော်တို့ကယုံကြည်မျှော်လင့်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကြားဖြူပါတီကလည်းပြည်ထောင်စုကြီးဖက်ဒရယ်ပြည်ထောင်စုစစ်စစ်မှန်မှန်ဖြစ်ပေါ်လာဖို့အတွက်ကိုစွမ်းညံစွမ်းရှိသလောက်ကျွန်တော်တို့ကြိုးစားနေပါတယ်အဲ့ဒါတင်ပဲလားမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ပြည်ထောင်စုကြီးဟာ1948ခုနှစ်ဇန်နဝါရီ4ရက်နေ့ကတည်းကလွတ်လပ်ရေးရလာခဲ့ပေမဲ့နှစ်ပေါင်း80ကျော်အထိကျွန်တော်တို့ပြည်တော်စုကြီးဟာမငြိမ်းချမ်းသေးပါဘူးเนาะမငြိမ်းချမ်းသေးပါဘူးလက်နက်ကင်ပရိဖက်ကတွေဖြစ်နေပါတယ်အဲ့ဒီလက်နက်ကင်ပရိဖက်ကတွေဖြစ်ပေါ်ရခြင်းအကြောင်းရင်းကကျွန်တော်တို့ဖက်ဒရယ်ပြည်တော်စုမဖြစ်ပေါ်လို့ပဲကျွန်တော်တို့ယုံကြည်ထားပါတယ်အဲ့တော့ကနောင်ဖြစ်ပေါ်လာမဲ့ဖက်ဒရယ်ပြည်တော်စုကြီးဟာဖြစ်ပေါ်လာပြီဆိုလို့ရှိရင်ဒါပြည်တော်စုကြီးကငြိမ်းချမ်းသာရမယ်ကျွန်တော်တို့ကြဖြူပါတီကလည်းတအားတည်းရဲ့ကျွန်တော်တို့ပြည်တော်စုသားအားလုံးเนาะကျွန်တော်တို့ရဲ့ဒီပြည်သူပြည်သားအားလုံးကအခက်ခဲအမျိုးဆုံးကြုံနေရပါတယ်เนาะစီပေါ်ရေးစာဝတ်နေရေးအစစရရာတရားဥပဒေစိုးမိုးရေးအဲ့ဓာတွေအားလုံးကအတိဒုက္ခတွေရောက်နေတယ်လို့ကျွန်တော်တို့ကငင်းနေရပါတယ်တကယ်လို့ဒါကျွန်တော်တို့ကကြဖြူပါတီဟာနော်ဖက်ဒရယ်ပြည်ထောင်စုရရှိဖို့အတွက်စ조사ရင်းနဲ့ဒီကျွန်တော်တို့ရွေးကောက်ပွဲမှာပါဝင်ခွင့်ရလို့လုံပိုင်ခွင့်ရလာတဲ့အခါမှာပြည်ထောင်စုသားအလုံးတောင်သူလယ်သမားတွေအများစုဖြစ်တဲ့တောင်သူလယ်သမားအလုတ်သမားဝန်ထမ်းတွေအခြေခံလူထမ်းစားတွေရဲ့အလုံးရဲ့ဒီစောင့်ဝတ်နေရေးခုလုံးဖို့အတွက်ကျွန်တော်တို့ကအတက်နိုင်ဆုံးစ조사မယ်လို့ကျွန်တော်တို့ကတိပြုပါတယ်အဲ့တော့ကျွန်တော်တို့ကြားဖြူပါတီကိုကျွန်တော်တို့ပြည်တော်စုသားအားလုံးကယုံယုံကြည်ကြည်နဲ့အားပေးစေချင်ပါတယ်အားပေးကြပါလို့လည်းကျွန်တော်မေတ္တာရက်ခံတိုက်တွန်းရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်မမေ2023နှစ်တင်မှာဒီမနက်ငန်းသူနိုင်ငံသူသားအားလုံးညီချမ်းသာရပြုတို့တင်ပါတယ်ဒီနေ့အကြမ်းတဲ့နိုင်ငံတကြီးကိုအများဆုံးရောက်ပါစေလို့ဆုတောင်းပေးပါတယ်။လက်ရှိလက်နက်ကင်ဒေါ်လာရဲ့ပြည်စီများအနေနဲ့ညီညာရေးရရှိအောင်လှူစားဆောင်ရွက်နိုင်ပါစေလို့ဆုတောင်းပေးပါတယ်။ဒါမေကလာဒီနေ့အကြမ်းတဲ့ခင်းချင်းကိုဖြတ်တန်းနိုင်မှသာလေ။ကျွန်တော်တို့ရဲ့လက်ရှိအထောက်ချက်ပြည်စီမှုဖြစ်ကဥပဒေရပြီးဖြစ်ဖြစ်ဒီနေ့အကြမ်းတဲ့ဒီမိုကရေစီဆိုတာကိုထောလာမှဖြစ်တဲ့အခါမှာဝန်ဝန်ပံ့ပိုးကူညီပေးကြဖို့ဖြစ်တဲ့အခါအမေကလာမှာကွန်ပျူတာတက်တင်နေတဲ့ကာလကိုဖြတ်သန်းနိုင်မှုကလက်ရှိမြန်မာနိုင်ငံရဲ့နှစ်ပေါင်း80ခန့်ကျော်စီလူကာလမှာလိုအပ်နေတဲ့စွာကိုပေါ်ပေါ်ပြတဲ့ကာလ
မေကာလာဒီငင်းရေးချမ်းတဲ့ပတ်ဝန်းကျင်တွေကိုကျွန်တော်နိုင်ငံဖြတ်ကျော်နိုင်မှာပါတယ်ကျွန်တော်တို့နိုင်ငံပတ်ဝန်းကျင်နိုင်ငံများနဲ့အတူရှိဖို့ပလန်ပေါင်းများစွာတိုးတက်သွားနိုင်မယ်လို့ယူဆပါတယ်ဒါကြောင့်ဒီငင်းရေးချမ်းတဲ့ပတ်ဝန်းကျင်ဖြစ်အောင်ရေးချမ်းတာရတဲ့နိုင်ငံဖြစ်အောင်ကျွန်တော်တို့နိုင်ငံတော်နိုင်ငံတော်တွေနိုင်ငံတော်တို့အားလုံးနဲ့တူကျွန်တော်တို့ကြိုးစားပြီးတော့ရှိတဲ့ကြောင့်ပြန်တိုင်းခံကြမှာချမ်းသာပြီးနေ့တည်းမှာဒီရအဝေးပေါ်ပြီးဒီငင်းရေးချမ်းတဲ့ကျွန်တော်ကကိုကိုကြီးပါပြည်သူပါတီမှာပုဂ္ဂထတော်ဝန်ထမ်းဆောင်နေပါတယ်အဲ့တော့အခုကျွန်တော်တို့2022နှစ်ဟောင်းကုန်ဆုံးပြီးတော့2023နှစ်တစ်ကိုကုပြောင်းဝင်ရောက်တော့မှာဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့တစ်နှစ်လုံးလုံးကိုပြန်လည်လာကြည့်ရင်တော့ကျွန်တော်တို့ပြည်သူပြည်သားနိုင်ငံသားတိုင်းရင်းသားတွေအားလုံးဟာကိုယ်ကြီးဆင်းရဲခြင်းစိတ်ပြီးဆင်းရဲခြင်းတွေနဲ့မွန်းကျက်ပြီးတော့ပဲထပ်တန်းခဲ့ရတယ်လို့ပြောရမှာဖြစ်ပါတယ်။ကျမကြီးပြဿနာနိုင်ငံကြီးပြဿနာစီးပွားရေးပြဿနာနောက်ဆုံးဒါပညာရေးကစပြီးတော့ပေါ့နော်အထွေထွေအကြက်တဲတွေကျွန်တော်တို့ကြုံတွေ့ခဲ့ကြရပါတယ်။နောက်တစ်ခါငညိုရေးအရာပြောရရင်လည်းမိဘဆွေမျိုးတငယ်ချင်းအပေါင်းအသင်းဆရာတပည့်ဆရာတကာအစရှိသဖြင့်ဂျားတွေမှာပါကြောင်တဲ့တယောက်နားလည်မှုလွဲတာတွေတက်ခိုက်ဝေဖန်တာတွေပါတော်တော်ကျွန်တော်တို့ပြင်းပြင်းထန်ထန်ကြုံတွေ့ခဲ့ကြရတာဖြစ်ပါတယ်အဲ့တော့ဒါတွေကိုပြောနေရတာကလည်းနှစ်တစ်ခုကူးပြောင်းတော့မယ်ဆိုရင်နှစ်ဟောင်းရဲ့အခြေအနေတွေကိုပကတိအတိုင်းကျွန်တော်တို့ရှုမြင်သုံးသပ်ဖို့လိုတဲ့အတွက်ကြောင့်တင်ပြရခြင်းဖြစ်ပါတယ်အဲ့တော့2023နှစ်တစ်ခုဝင်တော့မယ်ဆိုရင်ဒီအခက်အခဲအကြက်အဲဝန်ကျင်မှုတွေကို2023နှစ်သက်သေးကိုပါမတော်အနည်းဆုံးရော့ပါတော်အောင်လုပ်ဖို့ဆိုတာဟာပြည်သူတဦးချင်းဆိုတာတဲ့နိုင်ငံရေးရဘက်အသီးသီးမှာတာဝန်ယူနေကြတဲ့ခေါင်းဆောင်နေကြတဲ့သူတွေမှာပဲအဓိကတာဝန်ရှိတယ်လို့မြင်ပါတယ်။ဒါကြောင့်မလို့ဒါကျွန်တော်တို့ဒီမိုကရေစီရေးတက်ကြွလှုပ်ရှားတဲ့ကောင်းဆောင်များပုဂ္ဂိုလ်များရောလက်ရှိနိုင်ငံတော်အာဏာကိုရယူထားတဲ့သမ္မတအရာရှိများနာဆာကအဖွဲ့ဝင်များတိုင်းရင်းသား CEO များနောက်တစ်ခါကျွန်တော်တို့လူမှုရေးဘာသာရေးဆိုင်ရာအသီးသီးအိမ်မှကောင်းဆောင်တာဝန်ရှိသူများအားလုံးကနေပြီးတော့ဒီ2022ရဲ့အနိဋ္ဌာယုံနဲ့အကြက်အဲတွေကိုရောပါပြီးနိုင်ငံကိုတိုင်းရဲ့စီးပွားရေးလူမှုရေးပညာရေးကျန်းမာရေးပဲအတိအကျကနေပြီးတော့ဒီမွန်းချက်မှုတွေရော့ကြပြီးတဖြည်းဖြည်းပပျောက်ပြီးအတိဆောင်ကျင်းနိုင်မဲ့နှစ်သက်ဖြစ်ဖို့ဟာလူတွေအပေါ်မှာပဲကြည်နေပါတယ်ဒါကြောင့်မလို့ပဲအတိအကျဥဆောင်တဲ့ပုဂ္ဂိုလ်များအနေနဲ့အမျှော်မြင်ရှိရှိအမြင်ကျယ်ကျယ်နဲ့ကိုယ်နိုင်ငံတော်နဲ့နိုင်ငံသားများရဲ့အကျိုးကိုရှေ့ရှုပြီးတော့ဆောင်ရွက်နိုင်ကြမှသာလျင်2023ဟာမင်္ဂလာနှစ်သစ်ဖြစ်မယ်လို့ယုံကြည်ပါတယ်။ဒါကြောင့်မလို့ခါတိုင်းစုတောင်းစကားတွေပြောတာတက်ကိုဒီနှစ်2022ကနေ2023အခုအပြောင်းကာလမှာတော့တာဝန်ရှိတဲ့ခေါင်းဆောင်အသီးသီးကနေအမျှော်မြင်ရှိရှိအမြင်ကျယ်ကျယ်နဲ့ဒီအနိဋ္ဌာယုံကိုလျော်နေပပြောင်းအောင်ဝိုင်းဝန်းကြိုးပမ်းကြပါလို့တိုက်တွန်းပြီးတော့နှစ်သစ်ကိုကြိုဆိုလိုက်ပြရစီအဲ့တော့ကျွန်တော်တို့ယုံကြည်တဲ့ဒီမိုကရေစီစနစ်ကိုချီတက်တော်မယ်ဆိုရင်အဓိကအကြဆုံးကပြည်သူပြည်သားဒီနိုင်ငံသားတဦးချင်းစီကိုပြည်ပို့နေတဲ့တည်င်းအချက်လက်တွေအခန်းကဏ္ဍအင်မတန်ရေးကြီးပါတယ်ဒါကြောင့်မို့လို့လဲပြည်သူတွေနိုင်ငံသားတွေကိုစိတ်ခံစားမှုရှည်တမ်းမပြင်းပဲနဲ့ပဂရီအခြေအနေတွေအပေါ်မှာဖြစ်တဲ့ဖြစ်တတ်တဲ့အချက်အလက်တွေစဉ်းစားချက်တွေပေးပို့နိုင်မှုအတွက်မီဒီယာတွေရဲ့အခန်းကဏ္ဍအင်မတန်အရေးကြီးပါတယ်။ဒါကြောင့်မလို့ပြည်မီဒီယာဌာနတွေကအင်မတန်လဲတာဝန်ကြီးပါတယ်။အဲ့တော့ပြဿနာတွေကိုပြေလည်နိုင်ဖို့ကိစ္စမှာခေါင်းဆောင်တွေတက်ကတာဝန်ရှိတယ်လို့ပြည်မီဒီယာတွေကလည်းဗဲမလိုက်တဲ့တကယ့်ကို professional ပြည်မီဒီယာတွေဖြစ်ပေါ်လာဖို့တော့နိုင်ငံသားတွေစီမှန်ကန်တဲ့အချက်လက်တွေနဲ့စဉ်းစားနိုင်တဲ့
ဘက်အသီးသီးကအမြင်သဘောထားတွေနဲ့ပြတာတာပြင်ပြနိုင်လို့အရေးကြီးတယ်လို့မြင်ပါတယ်အဲ့တော့ပြည်သူတဦးချင်းနိုင်ငံသားတဦးချင်းအနေနဲ့ကလည်းပဲပြီးခဲ့တဲ့အနိဋ္ဌာယုံအကျက်တဲတွေအားလုံးကိုစီကိုစီခံစားခဲ့ကြရတော့လည်းပဲနှစ်သစ်မှာနိုင်ငံတော်ကိုအပြုသဘောဆောင်တဲ့အကောင်းဘက်ကိုဥတီတဲ့ဆုံးဖြတ်ချက်တွေဖြစ်ဖို့အတွက်ပါမြင်သမျှကြားသမျှသတင်းတွေအပေါ်မှာစိတ်ခံစားမှုနဲ့မဆုံးဖြတ်ပဲတကယ်ကိုကျွန်တော်တို့မလျော်မြင်ရှိရှိနဲ့နိုင်ငံရေးအရာဖြည့်ရှင်းနိုင်တဲ့နည်းလမ်းကိုဝန်ကိုအားပေးကြဖို့ကျွန်တော်တိုက်တွန်းဆန္ဒပြုချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်နာမည်ဒေါက်တာမင်းညိုလို့ခေါ်ပါတယ်ကျွန်တော်တို့ NPI လို့ခေါ်တဲ့ New Pathway Institute ဆိုတဲ့ကျွန်တော်တို့ပေါ်နေပညာရေးနဲ့ပတ်သက်တဲ့institute ဖွဲ့ထားပါတယ်အဲ့ဒီအဖွဲ့ရဲ့ကျွန်တော်ကဟို chairman ဖြစ်နေဆန်းဆောင်နေရှိပါတယ်လို့ဟိုနောက်ပြီးတော့ကျွန်တော်တို့ပေါ့လေဟိုသူတည်တနာလည်းလုပ်နေတဲ့အဖွဲ့စီဖြစ်ပါတယ်အဲအဲ့ဒါကြောင့်ဟိုကျွန်တော်ကဟိုလူမျိုးရေးသိပ္ပံနဲ့ပတ်သက်ပြီးတော့သူတည်တနာပြုလုပ်ကြတာဖြစ်တာကြောင့်မို့ဟိုဘောပြည့်ပြက်တနာပေါ့လေပြဿနာတွေရှိခဲ့တယ်လို့ဆိုလို့ပေါ့ကျွန်တော်တို့ဒီ2023ရောက်ပြီဆိုရင်တော့အဲ့ဒီလိုဖြစ်လာတဲ့ကိစ္စမှန်များဟာပေါ့လေတကယ်ကိုငြင်းငြင်းစားနဲ့ဖြည့်ချင်းနိုင်ပြီးတော့ဘဝပြဟာကျွန်တော်တို့ဟိုကဘာနဲ့မရှင်းနိုင်နေတော့ရှစ်တောင်အားချတယ်မှာပေါ့လေဟိုပြောရင်တော့စီးပွားရေးအေးတယ်မကဘူးပဲပေါင်းစုံအနေပေါ်သူမျိုးတိုးတက်အဲနှုတ်မြန်းလာတဲ့အဲနိုင်ငံကြီးဖြစ်ပါစေလို့ဟိုကျွန်တော်တို့ကအဲဟိုဆုတောင်းပါတယ်ဆုတောင်းရုံမှာပဲနဲ့အဲ့လိုဖြစ်အောင်လဲတတ်နိုင်လောက်ဟိုပံပိုးရဲ့ရှိပါလေလို့အော်လူငယ်တွေလည်းအခုလိုမျိုးပေါ်ကျွန်တော်တို့ဟိုပေါ်ဟိုလူငယ်ဆိုတဲ့အဲအဲပိုင်းမှာဒီစိတ်ဆန္ဒစောမှုတွေဆိုတာရှိတတ်ခဲ့ကြတာပဲလေကျွန်တော်လည်းငယ်တဲ့ဘဝတုန်းကဟိုစိတ်ဆန္ဒဆောတဲ့ဘာလို့လို့ဆန္ဒအလျောက်လှုပ်လိုက်ကြတယ်အရင်လိုခဲ့ကြတယ်ပေါ့လေအင်းအရင်လိုခဲ့ကြတဲ့အတွက်ဟိုလမ်းမတွေလည်းကိုယ်တိုင်လိုက်ခဲ့မှလိုက်ခဲ့တာမှားခဲ့ဘူးတာလည်းခြုံခဲ့ရတယ်လေအဲ့ဒါကြောင့်မို့အခုကလေးတွေကိုဟိုဟိုတင်ကြပို့ကြတဲ့အချိန်မှာအရင်မလိုဘူးပေါ့ဟောပြောရင်အရေးကြီးဆုံးကပညာတတ်ဖို့ဟိုတို့တယ်လို့ပညာတတ်နိုင်မှသာလဲပြဿနာတစ်ခုပဲဖြစ်ဘာပဲလုပ်လို့အမှားနဲ့အမှန်နဲ့အဲကျွန်တော်တို့ဝေဖန်ပိုင်းချပြီးတော့သုံးသပ်ပြီးတော့ဆုံးပြနိုင်မှာအဲ့လိုဆိုရင်အမှားလဲနည်းလာမယ်အဲဆိုတဲ့ဟာကိုတို့တွေကိုတတ်နိုင်တော့ပေါ့လေစာတွေရောလက်တွေရောသင်ကြားပို့ချနေတာကြောင့်မို့ဒီလူငယ်အဲလိုလူငယ်အများစုဟာပေါ့လေကျွန်တော်တို့အဲ့လိုလမ်းကြောင်းကိုသွားနိုင်နိုင်မယ်လို့တော့ကျွန်တော်တို့ညွှန်လင်းထားပါတယ်။အော်ဖြစ်စဉ်ပြောကြချင်တာကတော့ဟိုကျွန်တော်တို့ပေါ့လေအဲပြောရင်တော့ဒီဒီမိုကရေစီနိုင်ငံဖြစ်တယ်ဖြစ်ပြီးတော့လာပြည်သူတွေနဲ့ကြည်လည်ပြီးတော့အဲ့တော့ဒီ policy တွေကိုအကောင့်ချေပေါ်သွားနိုင်တဲ့နိုင်ငံတွေကဖွင့်လို့ထုတ်တဲ့လာနေတာကိုကျွန်တော်တို့ဟိုတွေ့ရတယ်ပေါ့လေ။အဲ့ဒါကြောင့်မို့ကျွန်တော်နိုင်ငံမှာလည်းအမားဆိုတာကျွန်တော်တို့လူတူချင်းလည်းလုတ်ခဲ့ကြဘူးတူပဲပေါ့နိုင်ငံတွေမှာလည်းခုနလိုပဲကောင်းဆောင်နေရဲ့မားတယ်ဒီကြောင့်ဘုမဟိုပြောရင်တော့ဟိုမခွင့်မျိုးမတိုးတက်တဲ့လောက်မတိုးတက်ခဲ့တဲ့တာကလာတွေရှိတာပဲလေဒါဆိုတော့အဲ့ဒါမျိုးတွေကိုသင်္ကန်းစာယူပြီးတော့နောက်မဖြစ်နိုင်အောင်ပေါ့ဟိုပို့ပြီးတော့ဟိုပြောရင်တော့ပြည်သူအားလုံးမှာဇီလုံးညီညွတ်စာနဲ့ပေါ့အားလုံးတို့ချင်းနဲ့ပန်းနိုင်ကိုပြောရင်တော့အေးတူပူညသွားနိုင်တဲ့လမ်းကြောင်းပေါ်ရောက်နိုင်နိုင်တယ်လို့လည်းညှို့လင့်ပါတယ်အကျဉ်းတင်ပါတယ်ဗျာဒီချိန်ကာလကတော့တကဘာလုံးမှာနှစ်ဟောင်းမှာအတွေ့အကြုံတွေစဉ်းစားပြီးနှစ်သက်ကိုညှို့လင့်တဲ့ကြီးစွာကြိုးစုံနေတဲ့ချိန်ကာလပဲဖြစ်ပါတယ်ကြီးစုနားဆင်နေတဲ့ပုဂ္ဂိုလ်များအားလုံးလည်းပဲလာမယ့်နှစ်သက်မှာကယောဂဗီရကင်းဝေးပါစေလို့ပထမဦးဆုံးဆုတောင်းကြပါတယ်အဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီကယောဂထဲမှာနစ်နေတာ3နှစ်တောင်ရှိသွားပါပြီ3နှစ်ပြည့်သွားပါပြီဒီ3နှစ်အတွင်းမှာကြည့်လိုက်ရင်ကျမ်းမာရေးရလို့ဆိုပေမဲ့ကယောဂစီးပွားရေးရလူမှုရေးရနိုင်ငံရေးရနောက်ဆုံး
စေရေးအထိဒီလိုအပြောင်းလဲတွေကြားထဲမှာဒါလူလူပြင်းနေပြီးတော့နေခဲ့ရတယ်ဆိုဆိုရင်စိတ်နဲ့ယက်တည်ကြရတယ်လူကြီးလူငယ်မရွေးကဘာသူကဘာသာအားလုံးအခုနှစ်ချုပ်လိုက်တဲ့အခါမှာတသန်းကျော်လောက်နေခဲ့ပါပြီတသန်းကျော်လောက်နေခဲ့တဲ့အပြင်ကိုဖြစ်တဲ့လူတွေတန်းပေါင်း600ကျော်ရှိခဲ့ပါတယ်ဒါလို့ပြောင်းများစွာလူလူကိုဖြည့်ဆည်းနှိပ်စက်ခဲ့တယ်ကယောဂါပြေကကင်းဝေးသွားမယ်ဆိုရင်ပြောစရာအကောင်းဆုံးဖြစ်မှာပဲလို့ကျွန်တော်စိတ်ကူးမိပါတယ်ပြောစရာအကောင်းဆုံးဖြစ်တယ်ဆိုတာဒီယောဂါကဖြည့်ဆည်းထားလို့ပိတ်ဆို့နေတဲ့ဇီဝရေးပြီးတဲ့အခါကျတော့လူတွေအတွက်ခက်ခဲဖြစ်နေတဲ့စိုင်းနှရိတ်ကအစလည်းလည်းပြီးတော့စူပြေးအောင်မြင်လာဖို့ဖြစ်မှာဖြစ်တဲ့ကြောင့်လာမယ်နှစ်သက်ကာလဒီကယောဂါဘေးကင်းဝေးသွားကလာဖြစ်ပါစေလို့ပထမဆုံးဆုတောင်းညမှာလေအခုကတော့ဆုတောင်းဆိုတာဆုတောင်းတိုင်းပြည့်စုံမှာပြည့်ပါလိမ့်မယ်ဘုသောဆုတောင်းလို့ဖြစ်နိုင်တဲ့ဒီတောင်းတဲ့ဆုကိုရနိုင်တဲ့အခြေအနေတွေရှိနေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့လည်းဒီဆုကိုတောင်းခြင်းဖြစ်ပါတယ်ကိုယ်ကိုယ်ရင်ရောအယောဂါပြီးကင်းဝေးပြီးတော့အားလုံးကဘာသူဘာသာအားလုံးအယောဂါပြီးကင်းဝေးဖို့ဆုတောင်းပြည့်စုံနေတဲ့အကြောင်းအရာတော့ကာကွယ်စည်းတွေတော်တော်များများအချိန်ပြည့်ထိုးတာပြီးဖြစ်ပါတယ်။ဒါပြင်ဥဆက်ယောဂဖြစ်ပြီးတော့ဒီရှင်သန်ကျန်နေတဲ့ပုံကိုယ်တွေလည်းအများကြီးရှိနေပါတယ်။အဲ့တော့ကျွန်တော်တွေဟာချစ်သောခင်သောတန်ဖိုးထားသောပုံကိုယ်ယောက်များစွာကာယောဂနဲ့ဆုံးရှုံးနဲ့ကြားတဲ့ကဟိုချစ်တဲ့ခင်နဲ့ဥဆက်တစ်တွေကိုယောဂပြီးကင်းဝေးအောင်လုပ်ဖို့တောင်းဝန်တွေကိုလည်းကျွန်တော်တို့ကျူစာပြီးခြေပင်မှုလိုပါလိမ့်မယ်အဲ့တော့ကျွန်တော်တို့တွေဟာမိမိအတွက်ကောင်းကျိုးဆောင်ရွက်ရင်းနဲ့မိမိမိသားစုမိတ်ဆွေအောင်တဲ့များရဲ့ကောင်းကျိုးဆောင်ရွက်ပြီးလူပေါင်းလောကကြီးနဲ့အောင်ဝန်းချင်းကဘာကြီးတစ်ခုလုံးမှာစက်မှန်ရင်းနဲ့ညီရဲ့လုပ်ငန်းတွေပေါ်ပေါက်လာအောင်ဦးဆောင်ကျူစာနိုင်ရှိကြမယ်လို့ပြောလဲပါတယ်ဒီလိုရှိကြမယ်ဆိုလို့ရှိရင်ဒါကဒီတရားတော်တွေလေညီပါတယ်အဲ့ထဲမှာအရေးကြီးဆုံးချက်ကဈာမချမ်းသာကြပါစေလို့ဆုတောင်းတဲ့ကမ္ဘာဈာမခြင်းကိုအများသိပြီဖြစ်ပါတယ်သို့သောချမ်းသာခြင်းနဲ့ပတ်သက်လို့ကျွန်တော်အမြင်မေးပြောချင်ပါတယ်ကျွန်တော်တို့ချမ်းသာတာဘယ်နေရာဒီမှာချမ်းသာဖို့လိုတယ်လဲဆိုဈာမရဲ့အရာကြည့်မယ်ဆိုရင်ခាយဒုက္ခစိတ်တဒုက္ခလူမှုရေးဒုက္ခဆိုချမ်းသာဆိုလိုတာဖြစ်ပါတယ်။အဲတော့ပုဂ္ဂိုလ်ကဒီမိမိရဲ့ခန္ဓာကိုယ်ကိုရွတ်ဆောင်နိုင်စွမ်းရှိတဲ့ဆိုရင်ကာယဒုက္ခပြီးတဲ့အခါကျတော့မိမိစိတ်ကိုမိမိကိုယ်တိုင်ကောင်းတဲ့ဘက်ကိုဥတီပြည့်ပြင်နိုင်စွမ်းရှိတဲ့ဆိုရင်စိတ်တာဒုက္ခဒါအပြင်မိမိတို့မိသားစုပေါင်းတဲ့တငယ်ချင်းရှိသမျှမိတ်တင်ဟာရင်းနဲ့အတူတူလူမှုရေးရပျော်ရွှင်ခြင်းဆိုရင်လူမှုရေးဒုက္ခတွေအလုံးကိုပြည့်စုံနေဖို့အတွက်ဆုတောင်းခြင်းဖြစ်ပါတယ်။အဲ့ဒီအားလုံးရဲ့အလဲကောင်မှာအရေးကြီးတဲ့အချက်ကဘာလဲဆိုလို့ရှိရင်လူတိုင်းလူတိုင်းမှာကောင်းကျိုးလိုရာစန္ဒလေးတွေရှိဖို့ဖြစ်ပါတယ်။တနည်းအားဖြင့်မေတ္တာစိတ်တွေရှိပါတယ်။အဲ့တော့မေတ္တာစိတ်နဲ့ကဘာယူလွှမ်းခြုံနိုင်ရလို့ရှိရင်ကောင်းကျိုးဟာလူလူဖြစ်လာမှာပါ။ချစ်သူဖြစ်စေမုန်းသူဖြစ်စေအားလုံးကိုကောင်းကျိုးလိုရာစန္ဒနဲ့ဆက်သွယ်ခြင်းအားဖြင့်ဆောင်ရွက်ပေးခြင်းအားဖြင့်ကျွန်တော်တို့မေတ္တာလွှမ်းခြုံတဲ့ကဘာဤတို့အတူတူပန်းစင်းကြပါစို့လို့နှစ်သက်ဦးဆုတောင်းဆုတောင်းပေးလိုက်ပါရခင်ဗျာအလုံးချမ်းသာချမ်းသာလက်ရှိကြပါစေတရားယောဂပြီးရခင်ဝေးကြပါစေခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်ဇာယီစီယာဟိန်လက်ပါဟို2020နှစ်ကအကြခင်ရပိုင်းတွေမှာကုတ်ဆုံးလုံးမှာဖြစ်ပါတယ်အဲ2023ခုနှစ်မင်္ဂလာနှစ်တက်ကိုကြိုဆိုတဲ့အနေနဲ့အခုကျွန်တော်ရန်ကုန်မီဒီယာဂရုကနေနှစ်တက်ကိုဆူတောင်းပြောကြားခွင့်ရတဲ့အတွက်အလွန်ကျေးဇူးတင်ပါခင်ဗျာအဲ့တော့ကျွန်တော်လည်းပရင့်မီဒီယာခေါ်တဲ့ပုံနှိပ်မီဒီယာလောကမှာနှိပ်ပေါင်းများစွာကျင်လည်ခဲ့သလိုဘရော့ဒ်ကတ်စတင်းမီဒီယာခေါ်တဲ့ရုပ်မြင်သံကြားအွန်လိုင်းမီဒီယာလောကမှာလည်းကျွန်တော်ကျင်လည်ခဲ့ကျင်လည်စေဖြစ်ပါတယ်အဲ့တော့အခုကျွန်တော်မီဒီယာတစ်ခုလုံးကိုခြုံပြီးတော့ပြောရရင်အခုကျွန်တော်တို့
မီဒီယာရဲ့အခြေခံဖြစ်တဲ့အချက်၃ချက်ပေါ့လေပြန်ကြားပေးရန်ပညာပေးရန်ဖြော်ပြမှုပေးရန်ဆိုတဲ့ကဏ္ဍ၃ခုပါအခုရန်ကုန်မီဒီယာအနေနဲ့လည်းဒီဒီအချက်၃ခုစလုံးအောင်မြင်လုပ်ဆောင်နေတာကိုတွေ့ရတွေ့ဝမ်းသာပါတယ်ခင်ဗျာထို့ပြင်ကျွန်တော်ဒီကရန်ကုန်မီဒီယာကတင်းနေကြည့်တဲ့ခါမှာဘာထူးခြားချက်တွေ့လဲဆိုတော့ဘယ်မလိုက်ဖဲနဲ့တင်းကိုမှန်မှန်ကန်ကန်ရှုတော့ခေါင်းရှုတော့မှန်နေရနေတုံးသက်တင်ပြတာကိုတွေ့ရတွေ့ဝမ်းသာပါတယ်အဲ့တော့ကျွန်တော်မီဒီယာကြည့်ဝင်မှာကွာအဓိကဘယ်မလိုက်ရေးပါပဲနောက်တင်းမှန်ရေးတင်းမြန်ရေးပါပဲတင်းမြန်ရေးတဲ့တင်းမှန်ရေးနဲ့တိကျစွာဘယ်မလိုက်ဖဲနဲ့တင်းတင်ပြမှုတုံးသက်မှုဟာကျွန်တော်မီဒီယာရဲ့အသက်ဖြစ်ပါတယ်ဒီတာဝန်ကိုဒီရန်ကုန်မီဒီယာကနေကြည်ကြည်ပြင်းပြင်းမှန်မှန်ကန်ကန်စစ်စစ်နဲ့ကြားကြားတန်းဆောင်နေရတွေ့ရတွေ့မီဒီယာခေါင်းတယောက်အနေနဲ့ကျွန်တော်အထူးပဲချီးကျူးလိုပါတယ်ဒီလိုမီဒီယာမျိုးဒီများများပေါ်ပေါက်ရင်ကျွန်တော်တင်းမီဒီယာလောကကြီးရေရှည်တည်တံ့ခံရပြီးတော့အများပြည်သူပရိသတ်ရဲ့ယုံကြည်အားကားမှုတွေများစွာရကြည်မယ်လို့လဲယုံကြည်ပါတယ်ခင်ဗျာအခုကျွန်တော်တို့ဒီမီဒီယာတစ်ဆင့်ဗမာပြည်သူပြည်သားအားလုံးကဘာသူကဘာသားအားလုံးတီးကြပြောရင်လူသားအားလုံးတတော်အားလုံးကျမ်းမာချမ်းသာဘေးရန်ကင်းကွာစေကြောင်းဆုတောင်းလိုပါတယ်အဲ့ဒီတွေ့လဲကျွန်တော်တို့ဟာဒီမှန်ကန်သောဆုတောင်းဟာဒီချုပ်မြင်သုံးသက်ပြီးတော့ကိုချင်းစာတရားမေတ္တာတရားများထားပြီးတော့မေတ္တာပွားများစွာဖြင့်ဒီအပိကူညီဆောင်ရွက်ကြမယ်ဆိုလို့ရှိရင်တို့ရဲ့လောကကြီးတစ်ခုလုံးနိုင်ငံတစ်ခုလုံးဘာတစ်ခုလုံးဒီအကျန်းတာရွာပျော်ရှင်ကြမယ်လို့ယုံကြည်ပါတယ်ဒါပေမဲ့ကဘာကြီးကိုကြည့်လိုက်ရင်လည်းအခုကနေရအနှံ့ပြားမှာဒေါဘဒေါသမောဟတွေဖုံးလွှမ်းပြီးတော့ရှစ်မီလီယံနေကြွနေစေတေကြကြေကြဆုံးရှုံးပျက်စီးကြတာတွေ့ရတွေ့ဝန်ရဲ့ကြေကွဲရပါတယ်ဗမာပြည်မှာလည်းဒီလိုပါပဲတချို့နေရာတွေမှာငင်းငင်းချမ်းနေတာတွေတွေ့ရပါတယ်ပြည်သူတွေဟာအိုးအိမ်စည်းစိမ်တွေကိုစုခွာပြီးတော့စိတ်ပေးချောင်အနေနဲ့ပြေးလွှာဟုတ်အောင်ပုံရှောင်နေကြတာဒီကျွန်တော်တို့ဆောင်းနေဆိုလဲဆောင်းနေအေးတန်းအလျောက်မိုးတွင်ဆိုလဲမိုးတန်းဒီတန်းခံပြီးတော့ဆင်းရဲဒုက္ခများစွာကြုံတွေ့နေရတာတွေတွေ့ရပါတယ်ဒါတွေဟာမကြခင်မှာနားလေမှုเนาะပြည်လေမှုကြည်နိုင်မှုများနဲ့အတူငင်းအေးကြနိုင်မယ်လို့လဲကျွန်တော်မျှော်လင့်ပါတယ်လူဖြစ်ကြလို့မြင်လေယုံကြည်ပါတယ်နှစ်ကာလကြာရှည်လာတဲ့အခါမှာအမုန်းတရားတွေအဂတရားတရားတွေဒီအမြင်ဆောင်မှုတွေပြောက်ွယ်သွားပြီးတော့ဒီကိုချင်းစာတရားတွေမေတ္တာတရားတွေဘုရားတရားတွေထုံလွမ်းတဲ့မြေဝပြည်ကြီးဒီကဘာကြီးတစ်ခုလုံးငင်းညာတာယာအေးချမ်းစွာဖြင့်တက်ချိန်ကျမ်းမာကြပါစေလို့ဆုတောင်းလိုပါတယ်အဲ့လွန်ခဲ့သောနှစ်နှစ်မှာကြုံတွေ့ရခဲ့ရတဲ့ကိုဗစ်ကူးစက်ယောဂကြီးရလေဟိုပြောက်ကင်းစာပြုတ်နေတယ်လို့ချို့နေရအဘအနေရအနှက်ပြားမှာလေအခုပြန်ပြီးတော့ပေါ်ပြီးတော့ဒုက္ခစပေးရတာကိုလေတွေ့ရတော့ဒါကိုလေကျွန်တော်ပြည်သူတရားလုံးအနေနဲ့တတိမေးလျော်ပဲနဲ့ဒီကျမကြီးရှူတော်ကနေပြီနော်လက်ဒီတတ်ရှင်းစွာစင်ကြယ်အောင်အကြကနာဆေးဖို့မတ်တက်ဖို့နော်လူလူကြားထဲမှာဒီစုရုံရုံကြည့်တဲ့နေရာတွေမှာကျွန်တော်တို့ထီအောင်တဲ့တယောက်မတ်စတပ်ပြီးတော့ဆက်ဆံကြဖို့ရှောင်ကျင်ကြဖို့ဒါတာမျိုးတွေကလည်းကျွန်တော်ဆက်လက်ပြီးတော့မပေါ့မတန်မဲနဲ့လှုပ်ဆောင်ခြင်းဖြင့်ကျွန်တော်အနေနဲ့အခုမကြခင်တော့မတ်စတပ်ပြီးတော့လက်တန်းစင်ပြီးတော့ကျမကြီးအသိပညာပြားဖြင့်ဆင်ញင်ခဲ့တဲ့အတွက်ကိုဗစ်ရောဂါကြီးကိုကျွန်တော်အောင်နိုင်ခဲ့တယ်လို့နောင်လာလာတန့်သောယောဂကဆူမြောက်ကိုလည်းက
ကျွန်တော်တို့ဘေးအန္တရာယ်ကင်းဝေးစွာနဲ့ရှောင်ကျဉ်အောင်မြင်နိုင်မယ်လို့ယုံကြည်ပါတယ်ထို့တူပဲစီဝါရေးနော်ခုနလူမှုရေးကိစ္စများပါလေစတဲ့တဘတိုးပြီးတော့အဆင်ပြေကြပါစေဘဝဒုက္ခပေါင်းဝကင်းဝေးကြောတွားအောင်မြင်နိုင်ကြပါစေလို့ကျွန်တော်ဒူတဲ့ကမေတ္တာပို့လို့ကျန်တဲ့ပုဂ္ဂိုလ်များအားလုံးကလည်းမေတ္တာခံယူမေတ္တာပို့တာဝိရိယပွားကြခြင်းအားဖြင့်ကျွန်တော်ပျော်ရွှင်ချမ်းမြေ့ကျေနွတဲ့လောကကြီးတစ်ခုဆက်သွားနိုင်ကြပါလိမ့်မယ်ကြုံကြုံကြီးပါကြောင်းစုမောင်များတောင်းအပ်ပါခင်ဗျာကျေးဇူးတင်ပါခင်ဗျာညစ်တင်မှာပြောမယ့်စကားဆိုတော့မင်္ဂလာရှိတဲ့စကားပဲပြောချင်ပါတယ်မေတ္တာစကားပဲပြောချင်ပါတယ်ဟိုစာပေရုပ်ရှင်ရဲ့ဥရီရဲ့အဲ့ဒီဘယ်သုံးရမှာအကျင်လည်းရတာပေါ့နော်ကျင်လည်းလက်ကျင်လည်းဆဲပေါ့အဲ့တော့ဒီကိုတယောက်တည်းတယ်မဟုတ်ဘူးမြန်မာပြည်သူတွေအားလုံးအတွက်အဲ့ဒါတက်တဲ့ဆူတောင်းပြည်နေဆူတောင်းပြည်နေဆိုတော့မင်္ဂလာရှိဖို့ဆိုတာကတော့မိသားစုတွေပေါ့နော်မိသားစုတွေချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင်တမင်ဝိုင်းမှာဆုံတွေ့ကြနေတယ်အဲနောက်ပြီးတော့အဝေးရောက်တဲ့လူတွေအဲအားလုံးပြန်ပြီးတော့လက်တွဲပြီးတော့အတူတူတွေ့ချင်မြင်ချင်ကြတယ်ဟိုနေ့ခေါင်းကခံစားကြရတဲ့တောကဒုက္ခဝေဒနာအဲ့ဒါတွေအားလုံးပျောက်စီနေတာပေါ့နော်အဲ့ဒါတွေပျောက်စီနေတာနှစ်သက်မှကြတော့စိတ်သက်လူသက်နဲ့အာမနီမွေးပြီးတော့ကို့အတွက်ကောကို့မိသားစုအတွက်ကောကို့နိုင်ငံတော်အတွက်ကောလက်တွဲညီညီနဲ့ဆောင်ရွက်ချင်တာပေါ့နော်ဆောင်ရွက်စီချင်တာအဲ့ဒါနဲ့ဒီမှာဘာစကားပြောရမလဲလို့ဆိုပြီးတော့စဉ်းစားတဲ့အခါမှာဟိုမနေ့ကတော့အတွေ့အလေးတစ်ခုရလိုက်တယ်ပေါ့အဲ့အတွေ့အလေးဖတ်ပြချင်ပါတယ်2023တုံးနှစ်သက်မှာကျွန်တော်တို့မြန်မာပြည်သူပေါ့မေတ္တာစလုံးပေါင်းအမှန်နဲ့ဖြစ်သူခင်သူကျင်နာသူအတူတူဖေးခုလက်တွဲဘဝစာမျက်နှာရက်စွဲတွေပါမေတ္တာများစွာဖြင့်မေတ္တာကြော်ရည်ရိပ်ခွင့်နိုင်ပါစေမေတ္တာတည်ဆောက်တဲ့တန်မြတ်တည်ဆုံနိုင်ပါစေမေတ္တာနိုင်ငံတော်တဲ့ပြီးဆောင်နိုင်ပါစေလို့ဆုတောင်းရပါတယ်ဆိုတာကတော့မေတ္တာဆိုတဲ့ဥစ္စာတကယ်ထားနိုင်မှစလုံးပေါင်းမှတ်မှာပါစလုံးပေါင်းမှတ်နေဆိုတာမေတ္တာအစ်စ်ထားစီခြင်းပါလေအဲနောက်တစ်ခါခုနကပြောင်းနေတယောက်ဖြစ်တဲ့ခင်နဲ့တင်လာတဲ့သူတွေအတူတူလက်တွဲပြီးတော့ရှိနေခြင်းပဲเนาะဘယ်လိုပဲဖြစ်ဖြစ်ရွှေမြူးညီကောင်မအားရချစ်သူတွေပေါ့အားလုံးအတူတူနေဘဝတော့နှစ်သက်ဆိုတာကတော့ဒါယာကြီးအသက်တစ်ခုထည့်ရတာပဲ။စာမျက်နှာတစ်ခုဖွဲ့ရတာပဲ။အဲ့ဒီပေါ်မှာဘိုင်းနဲ့ရေးချင်တယ်ဆိုမေတ္တာနဲ့ရေးတဲ့ကြပြားလေးပေါ့။နောက်မေတ္တာနဲ့အဲတေးသံကြီးကြားချင်ပါလေ။အားလုံးကနိုင်ငံတော်တစ်ခုလေမေတ္တာနဲ့ဆောင်နေပါစေ။